Hello, Alumilava. Dine video limaro, genero, Taipia in a ma, genero dollar, shallow yame, website to kune, mix up ebe, the website leale, legit website to kupchilo, young gigine, genero, we shallow yare, website to kupipare. Okay, Araswain, genero, the website leane, genero, we blow shamle swao, tutorial a sodi, gigila, come ya. ဒီ website လေးအမည်ကတော့ talent desire ဆိုတဲ့ website လေးဖြစ်တယ်ပေါ့နော်အဲ့တော့ဒီ website ကတကယ်တော့ကျွန်တော် freelance အလုပ်တွေကိုရှာပြီးတော့မှဒီပတ်စံရှာလို့ရတဲ့ website ပါအာကျွန်တော်တို့အနေနဲ့ဒီကိုယ်မှာရှိတဲ့ skill နဲ့လိုက်ဖက်ညီရဲ့အလုပ်တွေကိုကျွန်တော်ရွေးပြီးတော့လေဒီ website တွေမှာရှာလို့ရတယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ဒီမှာ online proofreading jobs ပေါ့နော်ဒီ proofreading skill ကိုယ်မှာရှိရဲ့ဆိုရင် ကျွန်တော်တို့ဒီတနာရီမှာကိုကျွန်တော်တို့စေဒေါ်လာအနေပြီးတော့35ဒေါ်လာတိကိုကျွန်တော်ရှာလို့ရတယ်เนาะပြီးဒီမှာဆိုရင်ဒီ freelance blogging jobs ဒီကောင်းဆိုရင်1500ပါ month တိတောင်ရနိုင်တယ်ပေါ့เนาะတလောက်ပြီးရင်တနာရီမှာဆိုရင်ကျွန်တော်တို့တစ်ရက်မှာဆိုရင်96ဒေါ်လာဒူ 96ဒေါ်လာ6986ထိတောင်ရှာလို့ရတယ်ပေါ့နော်တနေ့ကိုဆိုရင်ကျွန်တော်တို့26ခွန်ကနေပြီးတော့180ဒေါ်လာဒီရှာလို့ရပါတယ်အောက်မှာဆိုရင်ကျွန်တော်တို့ဒီ ဒီ online typing jobs ဆိုတဲ့နေရာလေးအောက်မှာကျွန်တော်တို့ ဒီမှာတော့သူဒီအလုပ်ကိုအိမ်ကနေပြီးတော့လုပ်လို့ရတယ်ဆိုတဲ့အကြောင်းလေးပြောထားတယ်ပေါ့နော်ဆိုတော့သူ့အနေနဲ့လည်းဒီ type ကျွမ်းကျင်မှုပေါ့နော်မြင့်မြင့်တယ်လို့ကျွန်တော်တို့ဒီ amount ကိုကျွန်တော်တို့တစ်နှစ်အတွင်းမှာရှာပယ်နိုင်တယ်ဒါဆိုရင်နေ့တဲ့ amount မဟုတ်ဘူးပေါ့နော်ဒီလိုမျိုးဒေါ်လာ
ရမယ်ဆိုတာလည်းကျွန်တော်နိုင်ငံရေးအချောင်းသွားပြီးတော့အလုပ်လုပ်မှာရှာရမျိုးမဟုတ်တော့ဘဲနဲ့ကျွန်တော်ဒီလိုမျိုးဒီတန်တဲ့တစားလိုမျိုး website တွေမှာလည်းကျွန်တော်စကေးတွေလွေတကူကျွန်တော်ဖြည့်ရင်းနဲ့မှာကျွန်တော်ရှောက်ပေးနိုင်တယ်ဒီ typing scale ဆိုရင်တော့ခုနပြောသလိုကျွန်တော်လူလေးကိုယ်နဲ့ကျွန်တော်တို့တိုင်းမှာဒီကွန်ပျူတာသုံးတဲ့လူတိုင်းမှာရှိနေစကေးတစ်ခုဖြစ်တယ်ဆိုတော့ဒီစကေးလေးကိုအသုံးချရင်းနဲ့ကျွန်တော်ငွေဒေါ်လာရှောက်ပေးနိုင်မှာဖြစ်တယ်။ we spare return and go accuracy ပေါ့ နော် အဓိက တော့ ကိုက ဘာ ဖြစ် ရမလဲ ဆိုတော့ accuracy ကောင်း ရမယ် type scale တွေ မြန် ရမယ် ပေါ့ နော် တိကျမှု ရှိ ရမယ် ဒီ အပေါ် မှာ မူတည် ပြီး တော့ မှ သူက ပတ်စံ ပေး မှာ ဖြစ် တယ် အမှ ဆို ကျွန်တော် တို့ typing level like ပေါ့ နော် typing scale level like နဲ့ ပတ်သက် ပြီး သူ ပတ်စံ ပေး မယ် ပုံစံ လေး ကို သူ ကြားထား တာ ဖြစ် တယ် beginner ဆို ရင် တော့ ကျွန်တော် တို့ ဒီ စကလုံး တစ်လုံး ကို ပေါ့ နော် ဒီလောက် ရမယ် US 0.010 ရမယ် အဲ့ ဆို ရင် တမျက်နာမှာ ဒေါ်လာ NASA ရမှာပေါ့เนาะတမျက်နာကိုဒေါ်လာ NASA ရမယ်အချိန်ကုန်ရကြိုးပို့ပြီးတော့နှက်မယ်ပေါ့เนาะကျွန်တော်ပြီးတော့ type mean to find out how many words per minute you can type so type me to find out how many words per minute you can type okay accuracy way. Also, you type faster than 80% of users. So, you know,
lesson can help you. You must lesson day repeat how they go typing lesson day, but no, improve typing speed. So, the Halloween and Navy or map, you must in general got the money much of say, Nick, but not of send it along with I name it. You might go little yare, I was going to sign up when I make one. To sign up when I miss, you know, detail much general test a period yare. Typing skill le lalo yare bo no thuru ma soin free typing tutorial le shi le compare with your friends ko yet ngi chin le bo di the ma shi ne de cha bo rai ne le di shin pyain lu yare bo no ta soin di ma chinar lo start learning so re ha le ne nait pi lo le chinar le lalo ya ba de ko ye typing skill ko mi yan yin song di the ma le la lai lu yare bo no le la lo di ma typing skill ye mi na bi so ra ne ဒီမှ typing certificate လေးကိုသူဆီကနေရမှာဖြစ်တယ်ဒီ typing certificate မှာကိုနေနဲ့ high school ရနေပြီဆိုရင် essay ဒီမှာကျွန်တော်တို့အလုပ်လာရှာလို့ရပြီပေါ့နော်ဆိုတော့ဒီ website လေးကိုလည်းအသုံးပြုပြီးတော့မှကျွန်တော်တို့ဒီမှာပတ်စံကောင်းကောင်းရအောင်ကြိုးစားလို့ရပါတယ်ကဲအဲ့ဒါဆိုရင်ဒီဖက်မှာကျွန်တော်တို့ဘယ်လိုမျိုးကျွန်တော်တို့ရှောင်မလဲပေါ့နော်ဒီအလုပ်လေးကို typing အလုပ်လေးကိုဘယ်လိုရှောင်မလဲဆိုတာကိုကျွန်တော်ကြည့်ကြည့်အောင်အဲ့တော့ရှောင်မယ်ဆိုရင်ကျွန်တော်တို့အောက်ဆုံးလေးမှာ apply now ဆိုတာလေးပါပါတယ်နော် apply now much you know almost level like slav and application form on application form lady map here much apart online application form on don't know she is gonna form was in italia or online application form today here you go to a fee in detail to apply for no a halle on a like a tally on a like a your demands and go yeah detail information they will feel I may wanna information will appear like me as when you know generate do PTR do a privacy policy or accept the way I'm being going I mean not me option me so if I job got type in right. To got the people account account and let's say we have low account and team lay a same reason why all the general people account will come up when our account room weapon of people net check out of the online load is charity chamber one online and even with charity chamber the people got a spoobio assembly people account as we know a goal only money chase that we are in quay profession status one of them full time low she about GRPA in Malay cool in the employee to get on your account mono set employees on the county freelancers when they count it not a freelancers rally in a team being yes I have we set the above statement video I'm not robot being some a little line me or go in a the application you can allow me bono အဲ့တော့ကျွန်တော်လိုက်ပြီးပြီဆိုရင်သူတို့အနေနဲ့စက်ပြူလာမှာပေါ့ကိုအီးမေးပို့လာလိုက်မယ်ပေါ့နော်အဲ့တော့အီးမေးပို့လာတဲ့အချိန်မှာဒီဒီ โอเคအားရဆိုရင်ဒီတန်တဲ့ဇာတ်ရည်ကနေပြီးတော့ကျွန်တော်တို့ဒလာဟောဒေါ်လာတွေအများကြီးနဲ့ရှာဖွေနိုင်ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ဒီဗီဒီယိုလေးကိုအစားဆုံးကြည့်ပေးတဲ့အတွက်လည်းအရင်ကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာလည်းကျွန်တော်တို့ဘယ်လိုမျိုးအွန်လိုင်းကနေပြီးတော့ငွေရှာနိုင်မဲ့နေလန်းကောင်းလေးတွေတွင်ကျွန်တော်တို့ညဝေးပေးတော့ပါအောင်မယ်ခင်ဗျအဲ့တော့အားလုံးက